ရင်းနှီးနှစ်ထောင်နှစ်ဆယ်စက်တင်ဘာလစကွေးရက်နေ့မှာပြည်ထောင်စုဧကောက်ပွဲကော်မရှင်ဥက္ကဋ္ဌဥဆုသိမ်းရဲ့အနေနဲ့တို့လက်ပြုံတလုံးကြာရောက်ခဲ့တဲ့ဥတီရှိရပါခင်ဗျာလောမှာတော့ဘောကပေါက်ပွဲခြင်းမရှိခဲ့ပါဘူးလက်ရှိမှာနေမိကန်ရဲတဲရင်နဲ့တက်မတော်မှအဆိုပါဘောကလာရောက်ရှင်နေလျက်ရှိပါခင်ဗျာ Wave Mile.